အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ ID တုတ္တဏီပညာ channel လေးကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ Viber မှာကျွန်တော်တို့ဒီကိုပြောထားတဲ့ကိုနဲ့ chat လုပ်ထားတယ်လို့နော်ကိုနဲ့ chat ထားတဲ့သူတွေတခြားသူတွေမတွေ့အောင်ဟုတ်ထားတဲ့နီးပေါ့နော်ကိုချစ်သူပဲဖြစ်ကိုတကယ်ချင်းဖြစ်ပေါ့နော်ကျွန်တော်တို့ပြောထားတာလေးရေးကြည့်တဲ့စာတွေကိုဒါမမြင်အောင်သူတို့မမြင်အောင်ပေါ့နော်ဖျက်စီရမလို့ပဲနဲ့သူတို့မမြင်အောင် hide လုပ်ထားတဲ့နီးတွေကိုပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ် Viber မှာပြုလုပ်လို့ရမှာနော်ကိုဘယ်သူနဲ့ပြောထားလဲဆိုတော့တမားတွေမသိဘူးပေါ့နော်အဲ့လိုမျိုးလုတ်တဲ့နေလေးပြန်လဲမျှဝေပေးသွားပါမယ်အဲ့တော့ကျွန်တော် Viber ထဲကိုတစ်ချက်ဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ဒါကို hide လုပ်ခြင်းနဲ့ဟာပေါ့နော်ကိုဝတ်ထားခြင်းနဲ့အကောင့်ကိုရှာလိုက်ပေါ့နော်ကျွန်တော်ဒီအကောင့်လေးပေါ့နော်ဒီအကောင့်လေးကိုဝတ်ပြမယ်ပေါ့ဝတ်မယ်ဆိုတော့ကျွန်တော်အဲ့ဒါလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်ဝတ်မယ်ဆိုတော့ကြာကြာလေးဖိလိုက်မယ်ဖိပြီးလို့ရှိရင်ကျွန်တော်ဒီအောင်နောက်မှာတော့ hide chat ဆိုတာလေးရှိရပေါ့နော်ဒီမှာအဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နေပြီလို့ရှိရင်ဒီနေရာလေးမှာလူကပင်နံပါတ်လေးထည့်ခိုင်းတယ်ပေါ့နော်ကျွန်တော်အဲ့ဒါလေးရိုက်ရှာမှာပေါ့နော်လေးလုံးပေါ့နော်ကျွန်တော်ထည့်လိုက်တဲ့ဟာကိုဒီအကောက်ကိုပြန်ရှာခြင်းလဲဆိုလို့ရှိရင်အဲ့ပင်နံပါတ်ရိုက်ထည့်မှာဒါလေးကျွန်တော်ပြန်ရှာလို့ရမှာသူ့နဲ့နာမည်ကိုရှာမှာမဟုတ်ပေါ့နော်ကျွန်တော်ဥပမာ1234ဆို1234လို့ရိုက်လိုက်တာနဲ့ကျွန်တော်ဒီ hide လုပ်ထားတဲ့ဟာပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်1234ဆိုပြီးထည့်လိုက်မယ်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒါဆိုတော့ဒီမှာပျောက်သွားပြီပျောက်သွားပြီဆိုလို့ရှိရင်ကျွန်တော်အဲ့အကောက်ကိုပြန်ရှာခြင်းနဲ့ပြန်ဆိုလို့ရှိရင်ပြောခြင်းနဲ့ဆိုလို့ရှိရင်ပြန်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာအကွေးလေးရှိအောင်ဆက်ပါလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နေလိုက်မယ်နှိပ်ပြီးလို့ရှိရင်အဲ့နေရာလေးမှာကျွန်တော်1234လေးရိုက်လိုက်ပါနော်1234ပေါ့နော်အဲ့လိုလေးရိုက်လိုက်လို့ရှိရင်ကျွန်တော် hide လုပ်ထားတဲ့ဟာလေးအကောက်လေးကဒီလိုလေးပေါ်လာမှာဖြစ်ပါတယ်ပေါ်ပြီးကမှဒါကျွန်တော်ပြန်ပြောလို့ရတယ်မလို့ပြောပြီးလို့ရှိရင်ဒီကောင်လေးကိုကျွန်တော်ဒီလိုမလိုချင်တော့ဘူးကျွန်တော်ပြန်ပြီးကမှပုံမှန်လို့ပြန်ထားမယ်ဆိုလို့ရှိရင်ဒီအကောက်လေးရဲ့ကျွန်တော်ဘလိုလေးနှိပ်ရမလဲဆိုလို့ရှိရင်ဒီမှာဒီလိုလေးပေါ့နော်ညာမှဘဲသူနည်းနည်းလေးဆွဲလိုက်ပါနော်ဆွဲပြီးကမှကျွန်တော်အပေါ်လေးကိုနည်းနည်းဆွဲတင်လိုက်မယ်ဆွဲတင်ပြီးလို့ရှိရင်ကျွန်တော်hide this chat ဆိုတာလေးရှိပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်ဒီမှာ personal pin number လေးပြန်တောင်းတယ်ပေါ့နော်ဆောင်းနာထည့်ခဲ့တဲ့1234ပဲကျွန်တော်ပြန်ထည့်လိုက်မယ်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ဒါဆိုကျွန်တော်ပုံမှန်တိုင်းဒီဘက်ပြန်ပေါ်လာပြီပေါ့နော်အဲ့လိုလေးဝတ်လို့ရပါတယ်ပြန်ဝတ်မှာဆိုကြာကြာလေးဖြီး hide chat ဆိုတာလေးနှိပ်ပြီးလို့ရှိရင်1 4လုံး sorry ကျွန်တော်1 4လုံးမရဘူးဆောင်းနာ1134ထည့်ခဲ့လို့1134ဒါဆိုရင်ကျွန်တော်ပျောက်သွားပြီပြီးလို့ရှိရင်အကွေးလေးပေါ့နော်အကွေးလေးပြန်ရှာပြီးလို့ရှိရင်1234ဆိုပြန်နှိပ်လိုက်နှိပ်ပြီးရင်ဒီမှာပေါ်လာပြီပေါ်လာရင်ဒါပြန်ပြောပြီးလို့ရှိရင်ကျွန်တော်ပြန်စောနာလို့ပြန်လုတ်ချင်တယ်ဆိုလို့ရှိရင်ဒီမှာပေါ့နော် hide the jet ဆိုချက်ဆိုလေးနှိပ်လိုက်မယ်1134ဆိုထည့်လိုက်လို့ရှိရင်ကျွန်တော်ပုံမှန်တိုင်းဒါပြန်ဖြစ်သွားပြီဖြစ်ပါတယ်ဒီမှာတော့ဒါဆိုတော့ပုံမှန်တိုင်းပြန်ဖြစ်သွားပြီဒီလောက်ဆိုတော့ကျွန်တော်မိတ်ဆွေပြုလုပ်တတ်မယ်ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်